ဒါတော့ computation graph level ပေါ့ note ဒီ master parameter server message အစရှိသဖြင့်ပေါ့နော်ဒါတွေဘယ်လိုလုပ်တယ်လဲဆိုတာသက်ဆိုင်ရာအခန်းကျရင်အသေးစိတ်ရှင်းပြမယ် law တွေကတော့မြင်တောင်လို့အချမ်းမြင်ရှင်းပြမယ် note ဆိုတာတော့တိကျ process ID ရှိရတိကျချက်ဒီနိုင်တဲ့ program တွေပါ note ဆိုတော့နော်အခုကျွန်တော် C++ နဲ့စရေးပြမှာပါ master ဆိုတာကတော့ ROS run ထားတဲ့ set ပေါ့နော် ROS 9ဆိုပြီး run ထားတဲ့ set အဲ့ဒါက master ပဲနောက် parameter server ဆိုတော့ static ချက်လက်တွေတိမ့်ဖို့နေရပါ dynamically အရင်များတဲ့ဟိုအချိန်နဲ့တပြေးညီပြောင်းလဲနေတာမဟုတ်ဘဲနဲ့ static အချက်လက်တွေဥမာ motor ဆို motor ဘယ်နှလုံး motor 4လုံး5လုံးအဲစသဖြင့်တိတ်ပြောင်းစရာမလိုတဲ့အချက်လက်တွေကို parameter server မှာသိမ်းပါတယ် message ဆိုတာကတော့ခုနကျွန်တော်တို့ file system နဲ့ message နဲ့အတူတူပဲ topic ဆိုတာတော့ခေါင်းစဉ်မှာခေါင်းစဉ်အနေနဲ့ဆက်သွယ်တယ် service ဆိုတာ service နီလန်နဲ့ဆက်သွယ်တယ်နောက်တော့ back ဆိုတော့လွယ်အိတ်ပေါ့ကျွန်တော်တို့အယူလွယ်အိတ်လို့ပေါ့ဗျ ROS system ထဲမှာရှိတဲ့topic တွေ service တွေအကုန်လုံးကို record လုပ်ပေးနိုင်တဲ့အတွက် back ဆိုတဲ့လွယ်အိတ်ထဲမှာစုယုံထည့်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ back လို့ကြီးထားတာပါလောဆယ်တော့အချမ်းမြင့်မဲ့ဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့သိမရှင်းလဲထားလိုက်